တော်မိတ်ဆွေများအားလုံးမင်္ဂလာပါဗျာကျွန်တော်ဒီနေ့ခဲရလေးတစ်ချောင်းကိုCorelDRAWနဲ့ပြုလုပ်ပြသွားမှာပါအဲဆိုတော့အားလုံးနောက်ကနေလိုက်ပြီးတော့လုပ်ကြည့်လိုက်ပါကဲစရကြအောင်အရင်ဆုံးကျွန်တော်တို့ဒီမှာ rectangle tool လေးကိုနှိပ်ပြီးတော့ transfer ပြီးတော့ဖြည့်ပြီးတော့လိုက်ပါပြီးရင်အဲ့ဒီ pick tool လေးကိုဖြည့်ပြီးတော့နောက်ထပ်အဲ့ဒီဒီ rectangle tool လေးဆွဲရတဲ့ဒီကွက်ကလေးကိုကျွန်တော်တို့ဝါမှာဖြစ်တဲ့အတွက် control C control V ပြီးရင်ဒီနေရာကနေပြီးတော့ကျွန်တော်တို့ control လေးကိုနှိပ်ပြီးတော့အပေါ်ကိုဆွဲပါနော်ပြီးရင်အပေါ်မှာနောက်တစ်ချက်ကလေးထောက်ပြီးတော့ rotate ပုံစံလေးဖြစ်သွားရင်ဒီမှာဗျဒီ mid point လေးမှာကျွန်တော်တို့ညားလေးနှစ်ချောင်းပေါ်လာပြီဆိုတာနဲ့ကျွန်တော်တို့နည်းနည်းအဲ့ဒါပြီးရင်အဲ့ဒီအပေါ်ကအကွက်ကလေးကိုကျွန်တော်တို့ကပွားပါမယ် control C control V ပွားပြီးတော့ control လေးကိုနှိပ်ပြီးတော့ကျွန်တော်အောက်ကိုဆွဲချမယ်ပြီးရင်အဲ့ဒီပွားပြီးတော့ကွက်ကလေးကိုထပ်ပွားမယ် control C control V ပွားပြီးရင်ကျွန်တော်တို့အောက်ကို control လေးနှိပ်ပြီးတော့အောက်ကိုဆွဲချပြီးရင်ကျွန်တော်တို့ကဒီမှာဗျာဒီ mirror horizontally လေးကိုနှိပ်လိုက်နော်နှိပ်ပြီးအလဲကအားလေးကိုကျွန်တော်တို့ delete နှိပ်ပြီးတော့ထည့်လိုက်လို့ရပါပြီ okay အဲ့ဒါပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့နောက်ထပ် rectangle tool လေးကိုနှိပ်ပြီးတော့ဒီနားမှာ nuke ဆိုတာလေးပေါ်ပြီးဆိုတာနဲ့ကျွန်တော်တို့ကနည်းငယ်လောက် okay ဒါဆိုရင်ကျွန်တော်တို့ကဒီ rectangle tool လေးကနေပြီးတော့ကျွန်တော်တို့ပြောင်းပါမယ် shape tool လေးကိုချက်နှိပ်ပြီးရင်ကျွန်တော်တို့ control Q ကိုချက်နှိပ်ပြီးတော့ဒီမှာ select ပေးပါဒီတောင်လေးကို select ပေးပါနော်အောင်လေးကို select ပေးပြီးတော့ကျွန်တော်တို့ကဒီအလဲမှာဒီအလဲတက်တက်လေးမှာကျွန်တော်တို့နှစ်ချက်နှိပ်လိုက်ပါ select ပေးလိုက်ပါတော့ပြီးရင်ကျွန်တော်တို့ဒီအလဲဒီလေးတောင်လေးရဲ့အလဲလောက်မှာကျွန်တော်တို့တစ်ချက် select နှစ်ချက်နှိပ်ပေးပါ okay ဒီအလဲလောက်မှာကျွန်တော်ယူလိုက်တာဗျာနော်အဲ့လိုပဲနောက်တဲ့ဒီမှာလည်းတစ်ချက်နှိပ်ပေးပါပြီးရင်ကျွန်တော်တို့ဒီနေရာလေးကို select မှတ်ပြီးတော့နှစ်ချက် clip ပါဒီမှာလည်းနှစ်ချက် clip ပါဒါဆိုရင် sorry ဗျာဒီမှာအချောင်းလေးဖြစ်သွားပြီးရင်ဒါဒီအလဲကောင်လေးမှာပဲဒီမှာဒါလေးနဲ့တန်ပါဗျာနော်ဒါလေးနဲ့တန်ဆိုတော့ကျွန်တော်တို့ဒီမှာမြင်းလေးဒီမှာလှုပ်ရှားသမျှကိုဒီမှာမြင်းလေးတွေပေါ်နေတယ်အဲ့ဒီအလဲတက်လေးမှာပဲကျွန်တော်တို့ကတစ်ချက်နှိပ်ပြီးတော့နောက်ကိုဒီမှာဆွဲထားပေးပါနော် okay ဒီပုံစံလေးဖြစ်သွားပါလိမ့်မယ်ဗျာရှစ်ကလေးနှိပ်ပြီးတော့နည်းနည်းလေးလိုအပ်တဲ့လောက်ထပ်ဆွဲလို့ရတယ်နော် okay ဒီပုံစံလေးဖြစ်သွားပါလိမ့်မယ်အဲ့ဆိုရင်ကျွန်တော်တို့ကနော်နောက်ကိုမူလပုံနဲ့ပြန်ဖြစ်သွားတော့ဗျာနော်အဲကျွန်တော်တို့ဒီကနေပြီးတော့ဒီလိုဒီတောင်းကိုဆက်ဆွဲဒီတောင်းကနေပြီးတော့ဒီမြင်းသားလေးပေါ်မှာဆက်ဆွဲအဲဒါဒီလိုလေးဖြစ်သွားပြီဒီလိုဖြစ်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ hand sorry ပေတူလေးကိုဆက်ပြန်နေပြီးရင်ကျွန်တော်တို့ဒီမှာ free hand tool လေးဆက်နေပြီးရင်လေလောက်ပါဘောနော်
လေလောက်မှာကျွန်တော်တို့တစ်ချက်ရှစ်ကလေးနဲ့တွဲနှိပ်ပြီးတော့ဆဲလိုက် Okay အဲ့ဒါလေးကိုဆွဲခင် sorry ဒီမှာဒါလေးကိုတစ်ချက်ပြန်ပြီးတော့နှိပ်ပြပါပြီးရင်ဒီက shape tool လေးကိုတစ်ချက်နှိပ်ပြီးလေကောင်ကနေပြီးတော့မှကျွန်တော်တို့အဲ့ချက်နှိပ်ပြီးတော့ဒီနောက်ကိုတစ်ချက်ဆွဲပြပါနော်ရှစ်ကလေးကိုနှိပ်ထားလိုက်ရပါတယ် Okay ဒီပုံစံလေးဖြစ်သွားလိမ့်မယ်ဗျအဲ့ဆိုတော့အနေနဲ့ဒီမှာကျွန်တော်တို့ခုနက free hand tool လေးနဲ့ဆွဲထားတဲ့ငင်းချောင်းလေးကိုနည်းငယ်လေလောက်ဖြစ်လေလောက်ကိုကျွန်တော်တို့ရွှေ့လိုက်ပါနော်ရွှေ့ပြီးရင်ကျွန်တော်တို့အဲ့ဒီ shape tool လေးကိုပြန်နှိပ်ပြီးရင်ဒီငင်းချောင်းလေးဒီပုံစံပြောင်းသွားတဲ့အချိန်မှာသူ့ရဲ့အလေတက်တဲ့ငင်းချောင်းလေးရဲ့အပေါ်မှာကျွန်တော်တို့ pointer လေးရောက်ပြီဆိုရင်ကိုလေးများမြင်းချောင်းကိုလေးပေါ်လိုက်အဲ့ဒါ right click ထောက်ပြီးရင်ကျွန်တော်တို့က two cups ဆိုတဲ့ဟာလေးကိုနှိပ်လိုက် Okay နှိပ်ပြီးရင်ကျွန်တော်အလဲကနေပြီးတော့မှ Okay ဒီလိုအလဲကနေပြီးတော့မှကျွန်တော်နောက်ကိုလိုတဲ့နေထားလောက်ပုံစံတကြားလေးကြောင်းပြပါရနော်နည်းနည်းရှိကိုတိုးပြီးတော့ပေးမယ်ဆိုရင်လည်းကျွန်တော်တို့ဘာအောင်နှိပ်ကြမယ်ဆိုရင် bit tool လေးကိုနှိပ်ပြီးတော့ညားလေးနဲ့ move လုပ်ပြီးတော့ကျွန်တော်ရှေ့ကိုအနည်းငယ်ရှေ့ပါ Okay အဲ့ဒါဆိုရင်ဒါက select မှတ်ပြီးသားရှစ်လေးနှိပ်ပြီးတော့ကျွန်တော်တို့ဒီနောက်တစ်ဒီအချုံလေးပေါ်မှာထပ်နှိပ်မယ်နှိပ်ပြီးကျွန်တော်တို့ဒီမှာ back minor frame လေးကိုနှိပ်လိုက်ပါနှိပ်ပြီးတော့ရင်ဒီပုံစံဖြစ်မယ်ဖြစ်သွားလို့ရှိရင်ကျွန်တော်တို့ကဒီပေါ်မှာဒီဘက်ချက်မှာဒီနောက်ဘက်ချက်မှာကျွန်တော် right click နှိပ်ပြီးတော့ break up လုပ်မှာပြန်နော်ဒီအပိုင်းကိုကျွန်တော်တို့ break up လုပ်မှာဒီမှာဒီပေါ်မှာနှိပ်ပြီးတော့ဒါဆိုရင် break up လုပ်ပြီးသားအဲ့တော့ဒီ break up လုပ်ပြီးသားကိုကျွန်တော်တို့ကစီးအောင်ချင်ပါမယ်ထည့်ပါမယ်ထည့်မယ်ဆိုတော့ကျွန်တော်ဒါလေးကိုကြည်လေးဖိထားလိုက်ဒီပုံစံလေးကွက်လေးပါမယ်နော်ဒီရောင်လေးထည့်ပါဖြစ်တဲ့အတွက်ကြောင့်လို့ကျွန်တော်ကဒီရောင်လေးထည့်ပါမယ်ထည့်ပြီးရင်ဒါလေးကအပေါ်ရောက်နေတဲ့အတွက်ကြောင့်လို့ shift ကပေတောင်းလေးနေလိုက်ပါနှိပ်ပြီးရင်ကျွန်တော်ဒီဘက်ကအပိုင်းလေးတွေကိုကျွန်တော်တို့အနက်ရောင်လေးချဲ့ပါမယ်နည်းနည်းလေးချဲ့ပြီးတော့ကျွန်တော်တို့ကြည့်ပါမယ်ဟုတ်ပြီဒီအနက်ရောင်လေးချဲ့ထားတဲ့အပိုင်းကိုကျွန်တော်တို့ကဘာလုပ်မှလဲဆိုလို့ရှိရင်ဒီမှာပြmatch fill လေးနှိပ်လိုက်ပါ match fill မှာဒီကနှစ်ပိုင်းပဲဟိုဘက်ပိုင်းဒီဘက်ပိုင်းနှစ်ပိုင်းပဲရှိတော့ကြောင့်မလို့ကျွန်တော်တို့ကအောက်မှာ၄ပိုင်းတော့ဖြစ်သွားအောင်ကျွန်တော်တို့တိုးလိုက်ပါတယ်ဒီမှာ၄ဖြစ်သွားပါပြီဒါဆိုရင်၄ပိုင်းဖြစ်သွားပြီ၄ပိုင်းဖြစ်သွားလို့ရှိရင်ကျွန်တော်တို့ကဒီမှာ shape လေးတွေထည့်မှာဖြစ်ပါတယ်တောင်လေးတွေမှာ shape လေးတွေထည့်မှာဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာအဖြူကွက်ကလေးအတဲကိုကျွန်တော်တို့အချက်လေးနှိပ်ပါပြီးရင် shape လေးကိုနှိပ်ထားပြီးတော့ဒီအဖြူကွက်ကလေးတွေကိုလည်းနှိပ်ပြီးရင်ဒီအဖြူကွက်ကလေးတွေနှိပ်ဒီအဖြူကွက်ကလေးတွေကိုလည်း shape လေးကိုမလွတ်ပါနဲ့နှိပ်ထားပါโอเคဒါဆိုရင်အားလုံးကျွန်တော်တို့ဒီမှာအရောင်လေးနည်းနည်းထည့်မယ်โอเคဒါဆိုရင်တော့အရောင်လေးနည်းနည်းအရောင်ပြေးလေးပေါ်သွားပြီโอเคအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့နောက်ထပ်ဒီအလဲမှာဒီအလဲမြင်းချောင်းလေးမှာကျွန်တော်တို့လိုက်ပြီးတော့ select မှတ်ရအောင်ကြာနော်အချမ်းနေပြီးရင်ရှစ်ကီးလေးကိုဖိထားပြီးတော့အဖြူလေးပေါ်မှာဒီအဖြူလေးပေါ်မှာနေပြီးတော့ကျွန်တော်တို့အရောင်နည်းနည်းလေးဖြူရောင်လေးနဲ့ဒီလိုလေးထားလိုက်ပါနော်โอเคအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီအရှိရဟာလေးပြီးသွားပြီဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီ match fill လေးကိုပဲနောက်ကအကွက်မှာသွားပြီးထည့်မယ်အဲ့ဒီနောက်ကအကွက်ကိုလည်းပဲနောက်အကွက်မှာတစ်ချက်ကလစ်လေးရထားတဲ့ဒီပုံစံလေးမြင်းချောင်းလေးတွေပေါ်လာပြီပေါ့ဗျာအဲ့ဒီမြင်းချောင်းလေးတွေပေါ်လာတဲ့ပုံမှာကျွန်တော်၄ကွက်ကျွန်တော်လုံးဒါဆိုရင်ဒီမှာ၄ဖြစ်သွားပြီဒီမှာလည်း၄ချောင်းမြင်းချောင်းလေးတွေဖြစ်သွားပြီအဲ့တော့အရင်ဆုံးကျွန်တော်တို့တောင်းလေးတွေကိုတစ်ချက်နှိပ်ဖြူရောင်လေးတွေကိုကျွန်တော်တို့ shift key လေးနဲ့တွဲပြီးတော့နှိပ်ပြီးတော့shift key နဲ့နှိပ်မယ်နှိပ်ပြီးရင်ဒီမှာသူ့ရဲ့မူလအရောင်ဖြစ်တဲ့အပေါ်မှာ
ကြာလေးထောက်မယ်ထောက်ပြီးနည်းနည်း dark ပေါ့နော်နည်းနည်းမှောင်တဲ့အပိုင်းလေးကိုကျွန်တော်သွားမယ်ဗျာနော်အမှောင်ဆုံးအပိုင်းလေးကိုကျွန်တော်တို့သွားလိုက်မယ် okay အဲ့ဒါပြီးရင်ဒီပုံမှာဒီဘက် down အောက်ကအတန်းမှာ send နဲ့ဒီ4000ကွက်ဖြူလေးတွေပုံမှာရှီကီလေးနဲ့တွဲပြီးတော့ကျွန်တော်တို့လိုက်ပြီးတော့ select လိုက်မှပါမယ်မှတ်ပြီးရင်ခုနက dark အမောင်ဆုံးပိုင်းလေးကိုကျွန်တော်တို့ဒီရောင်ရဲ့အမောင်ဆုံးပိုင်းလေးကိုကျွန်တော်ထပ်နှိပ်ပါတယ်အဲဆိုလို့ရှိရင်နောက်ထပ်ကျွန်တော်ဒီမှာဆက်ပြီးတော့ဒီမြင်းချောင်းလေးမှာလည်း select ပေးပြီးတော့ရှီကီလေးနဲ့တွဲနှိပ်ပါရှီကီလေးနဲ့တွဲနှိပ်ပါ okay မြင်ပြီးသူ့ရဲ့အမောင်ဆုံးပိုင်းပုံနဲ့ဒုတိယအမောင်ဆုံးလေးပတ်နေတယ်။ okay ဒီမြင်းချောင်းလေးမှာလည်းထုံနေခုနကအတိုင်းပဲကျွန်တော်တို့ရှီကီလေးနဲ့တွဲပြီးတော့ဒီဖြူလေးပုံနှိပ်ပါနှိပ်ပြီးပြီဆိုရင်ကျွန်တော်တို့သူ့မူလအယောင်ရဲ့ဒုတိယမောင်းလိုက်တာလေးကိုနှိပ်ပါမယ်။ပြီးရင်ဒီအလဲမြင်းချောင်းလေးကိုကျွန်တော်တို့ဆက်ပြီးတော့နှိပ်ပါမယ်ရှီကီလေးနဲ့တွဲပါအလဲမှာ select ဆက်မယ်ပတ်ပြီးရင်အဖြူသူ့တဲ့လင်းဆုံးပိုင်းလေးကိုနှိပ်လိုက်ပါโอเคဒီပုံစံလေးရသွားပါပြီအပုံစံလေးရသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာတစ်ချက်တူလေးနဲ့ဒီမှာအယောင်လေးလိုက်ထည့်ပါမယ်ဒီမှာကျွန်တော်အနီရောင်လေးထည့်ပါမယ်ဒုတိယအကွက်ကလေးမှာတော့ကျွန်တော်သူ့ထဲနည်းနည်းလေးလင်းနဲ့ရောင်လေးထည့်ပါမယ်နောက်ဆုံးတတိယအကွက်မှာကျွန်တော်လင်းဆုံးရောင်လေးကိုကျွန်တော်ထည့်ပါတယ်โอเคဒီပုံစံလေးဖြစ်သွားပြီပြန်နော်โอเคလေးပုံပေါ်လာပါပြီဒီပုံစံဖြစ်သွားပြီဆိုလို့ရှိရင်ဒီအကုန်လုံးကိုကျွန်တော် select လုပ်ပါမယ်မှတ်ပြီးရင် control ကိုနှိပ်ပြီးတော့ right click နဲ့နောက်ကိုကျွန်တော်နည်းနည်းဆွဲပါမယ်ဆွဲပြီးတော့ဆိုရင် copy ရေးရဆိုတဲ့ဟာလေးနှိပ်ပါမယ်နှိပ်ပြီးရင် shift နဲ့ပေတောင်းလေးကိုနှိပ်လိုက်ပါအဲဒါဆိုကျွန်တော်တို့အောက်ဆုံးအယောင် အောက်ဆုံးအယောင်လေးကို select မှတ်ပြီးမဲရအောင်လေးဒုတိယကိုတူတဲ့နည်းနည်းလင်းတာလေးနောက်ဆုံးကိုတူတဲ့နည်းနည်းလင်းတာလေးဒီပုံစံလေးရပါပါလိမ့်မယ်ရသွားပြီဆိုရင်ကျွန်တော်တို့ပုံကြပန်းကြလေးဖြစ်သွားအောင်ကျွန်တော်နည်းနည်းလှည့်လိုက်ပါမယ်နည်းလှည့်လိုက်မယ်ပြီးရင်နည်းနည်းသေးမယ်ပေါ့ဗျာဒါမှကျွန်တော်တို့လက်ရှိလို့ကျွန်တော်ဒီမှာပြောချင်တာကကျွန်တော်တို့ရဲ့ CorelDRAW ပုံဒီ object တွေကို save လုပ်ရတယ်နောက်တစ်ခုက save မယ်ဆိုရင် file ကိုသွားပြီးရင်ဒီမှာ save as ဆိုတာရှိပါတယ် save as ကိုနှိပ်မယ်နှိပ်ပြီးရင်ဒီမှာ CorelDRAW file နဲ့ save မှာလားတခြား PDF file နဲ့ save မှာလား Adobe Illustrator file နဲ့ save မှာလား Adobe နဲ့ပတ်သက်တဲ့ file နဲ့ save မှာလားစသဖြင့်ကျွန်တော်တို့ save ရတယ်အများကြီးပေါ့အဲ့မှာကျွန်တော်တို့ save ထားလို့ရပါတယ် okay အခုတော့ကျွန်တော် save အောင်နောက်တစ်ခုကကျွန်တော်တို့ကဒါလေးကိုpin PNG တို့ JPEG တို့နဲ့ save ကျင်နေဆိုလို့ပြင်နေဆိုလို့ရှိရင်တော့ export ဆိုတာကိုနှိပ်ပြီးတော့မှကျွန်တော်တို့ဒီမှာကျွန်တော်တင်ထားရတာဒီမှာနာမည်လေးပေးမယ်ပေးပြီးရင်ကျွန်တော်တို့ JPEG နဲ့ save မယ်ဆိုရင်လည်းပဲဒီမှာJPEG ကိုဒီမှာ JPG နဲ့လည်း save လို့ရတယ် PNG နဲ့လည်း save လို့ရတယ် PDF နဲ့ save လို့ရတယ်စသဖြင့်ရှား file နဲ့လည်း save လို့ရပါတယ် okay ကျွန်တော်တော့မ save တော့ပါဘူးအမေစီလိုတွေနဲ့ဒါ save လို့ရပါတယ် okay ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီခုခဲတံလေးCorelDRAWနဲ့လုပ်ကြတာပြီးဆုံးသွားပါပြီအားလုံးပဲအဆုံးဒီဗီဒီယိုလေးကိုကြည့်ပေးတဲ့ကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာနောက်ထပ်သင်ခန်းစာကျိုးတွေရဲ့ဗီဒီယိုတွေမှာကျွန်တော်တို့ဆက်လက်ဆုံပါမယ်